ယူကရိန်းနိုင်ငံတွင်နဲ့ပြင်ပရောက်ဒုက္ခသည်တွေကူညီဖို့အတွက်လူသားချင်းစာနာထောက်ကူမှုအဖွဲ့အစည်းတွေနဲ့အတူစေတနာဝန်ထမ်းတွေလည်းကူညီဆောင်ရွက်ပေးနေတဲ့အကြောင်း VOA သတင်းတောက်ဆီလီယာမင်ဒိုဇာပိုလန်ကနေသတင်းပေးပို့ထားတာကိုဆက်ပြီးတော့ပြောပြပေးပါမယ်ရှင်။အဒမ်ဝါဆိုဝိကပိုလန်နိုင်ငံတောင်ပိုင်းပြည်စမိုင်းရှယ်မြို့မှာရှိတဲ့ဒေသခံအကြောင်းမှာယူကရိန်းဒုက္ခသည်တွေကိုစေတနာဝန်ထမ်းကူညီဆောင်ရွက်ပေးနေတဲ့သူဖြစ်ပါတယ်လူတွေကအခြေအနေအမျိုးမျိုးနဲ့ရောက်လာကြတာပါကျွန်တော်ဆိုလိုတာကစိတ်ပိုင်းဆိုင်ရာအခြေအနေကိုပြောတာပါဒီလိုစင်တာကိုမရောက်လာခင်ကသူတို့ဘာလုပ်ရမှန်းတော့မသိကြပါဘူးဒီစင်တာမှာတော့ဒုက္ခသည်တွေကိုပုံမှန်အနေထားဖြစ်အောင်နည်းနည်းပါးပါးပြုစုစောင့်ရှောက်ပေးလို့ရတယ်လို့သူကပြောပါတယ်ပထမ2ရက်3ရက်တော့ကျွန်တော်တို့နဲ့ရင်းနှီးအောင်လုပ်ရတာပေါ့သူတို့အတွက်ကျွန်တော်တို့ကဒစိမ့်တွေမဟုတ်လားနောက်သူတို့ပြန်သွားတဲ့အခါမှာကျွန်တော်တို့ကိုပွေဖက်ပြီးသူတို့ကိုကူညီပေးခဲ့တဲ့အတွက်ကျေးဇူးတင်ကြပါတယ်။ပိုလန်နိုင်ငံထဲကိုယူကရိန်းဒုက္ခသည်တွေတဖွဲ့ဖွဲ့ဝင်ရောက်လာနေကြတာပါ။ It was overwhelming to me and kind of depressing. ကျွန်မလုံးလိုက်တာတခုခုတော့အနည်းဆုံးလုပ်ဖို့လိုတယ်လို့ဆုံးဖြတ်ခဲ့ရပါ။ကျွန်မမိသားစုကအိုဒက်ဆာမှာရှိနေတာကြောင့်သူတို့ကိုမကူညီနိုင်တဲ့အတူတူတခြားသူတွေကိုကူညီဖို့ဆုံးဖြတ်လိုက်တယ်။စစ်ပွဲအတွင်းအရက်သားတွေဘီးလူရထွက်ခွာနိုင်အောင်လူသားချင်းစာနာထောက်ထားမှုဆိုင်ရာလမ်းကြောင်းတွေဖွင့်ထားပေမယ့်ဒီလမ်းကြောင်းတွေကအနည်းငယ်ရှိတာကြောင့်စိုးရိမ်နေသူတွေလည်းရှိပါတယ် My granny and my mom it is kind of complicated thing because my granny ကျမအဖွားနဲ့အမေအတွက်စိတ်ပူတယ်အဖွားကလေးဖြစ်ထားတာ9နှစ်လောက်ရှိပါပြီလမ်းမလျှောက်နိုင်ပါဘူးလူမထူဘဲနဲ့သူမသွားနိုင်တော့ဘူးအော်ဒက်ဆာကိုသွားဖို့ကနိုင်ငံတွေအများကြီးဖြတ်သွားရမယ်အမေကအဖွားနဲ့နှစ်ယောက်ထည့်ရယ်သူတို့ကိုဒီကိုခေါ်ထုတ်ဖို့ကလည်းမလွယ်ဘူးဒီဒုက္ခသည်တွေကိုအကူအညီပေးဖို့လိုအပ်နေတာကိုခံစားမိတယ်လို့စေတနာဝန်ထမ်းဝါဆိုဝိကပြောပါတယ်ဘေးကလူတွေကိုအမြဲပြောနေတာကကျွန်တော်တို့ကလူသားတွေပါသူတို့ကကျွန်တော်တို့ရဲ့အင်းကြီးချင်းတွေပါတမိုင်းကြောင်းအရအစိုးအကောင့်တွေရှိခဲ့ပေမဲ့ကျွန်တော်ကဒါတွေကိုမှတ်မှတ်မိတော့တဲ့မျိုးဆက်မှကြီးလာတာပါအခုတော့မျိုးဆက်သစ်တွေဟာအကြမ်းဖက်မှုတွေနဲ့စစ်ပွဲရဲ့အနေထားယုံတွေကိုမျက်မြင်ကြုံတွေ့နေကြရပြီဖြစ်ပါတယ်။ That's what she asks. But continuously she's asking my mom. အဖွားကလေအမေကိုမေးတယ်။ဘယ်သူတွေကငါတို့ကိုတိုက်ခိုက်တာလဲ။သူတို့ကဘယ်သူတွေလဲ။ငါတို့စီကဘာလို့ချင်းလို့လဲဆိုပြီးတော့မေးတယ်။အိုဂါရေယူကရိန်းမှာစစ်ဖြစ်နေပြီဆိုပြီးတော့ကျမကလည်းအဖွားကပြောသေးတာ။ဒီတော့အဖွားကိုဘယ်လိုပြန်ဖြေခဲ့လဲလို့မေးတဲ့အခါမှာတော့သူ့အနေနဲ့အဖွားကိုစိတ်မပူဖို့နဲ့အားလုံးအဆင်ပြေသွားမှာပါလို့ပြောခဲ့ပေမယ့်လေအဆင်ပြေနိုင်မလားဆိုတာတော့ဘယ်သူမှမပြောနိုင်ဘူးလို့သူကဖြေကြားခဲ့ပါတယ်ရှင်